Mizzima Pretam ya Alome, Miglavakmia, August La Tayani Mizzima News Hour, Mizzima Drain Season Gane Josuare, Chano, Canriva. A good day subimet Renigaro, Dong San Sujine, Tamara Uemidoye, Mut Chogo, Sikong, Siga Lunye, Gwen Piedre, Tamara Uemye Tangu Tang Dreamer, Bessala Shini de Drain, Pura say Legion Mu Aloma, the Yamu Win Sikong Sigo, Chanla Tabo, Asian Little and Mary Down So de Drainet. In Appian Subi, Lacat Down, Sakangongo, Tosisimo, Sakong C. Depp, Yin Sin, Red Rain Bowen, a Chai G. Drin in Essay wins up where the Renego didn't subbed on Maba. Down San Sujine, Tamara, Uim Yedoya, Murcho, Sakong C. Gal, Lunyang, Gwen, Peter, Drango, a Yazo didn't subbed by me. Nagano Timing and Bogo, Down San Sujine, Tamara, Uim Yedoya, a Murcho, Sakong C. Gal, Pitan, Lunyang, Gwen, Pila John, Sakong C. Warapian, Yari, Yotanga, degree needed by my Tolan Library. Down San Sujia, Chama Kere, Bidan Ridegama, Yazoo Muji, a man, those are gum means on the town of Sade, those are com means on the town of Sade, Kuna Sate means on the town of Sade, those are shim means on the town of Sade, Lizanga means on the town of Sade, Sare, among Amugo, Bidan, Lunyang, Gwen, Bejang, Jinya Gedava, at that Kuna Sashine, you are down San Sujigo, Sakong Siga, Agri, Muri, a Bawen, move on Sakobune, so sweat habido, town and those are Tony, Chama Kedava. Leshi Lunyang Gwen, be like the Murina, but that be a Tezego, Seller, Songzan is ever. Tamara Wimia Male, a Mubon Shimune, Town, and Sunday Chama, Kandabido. Edega Munamugo, Pitan, Lunyang Gwen, be like the little second cigar topia and libare. The unit out there, Dudia, Wazu, Labine, Tayman in a Jintong, Chotong, Sakan Didi, Mabitan, Jacania, Jinda, Jindu, Quanatong, Quania, Lisa Gogo, Nar Jim, Jimu, Juno Maga, Pitan, Bien, Kujak, and Bojan, she, the Pitan Nigoba. Sala Jack and Yamedo Sigan Jane, Pidden, Lunyang Gwen, Pula Jan, Second Cigar Tobian Tower, Second Cigar, Tayman Nirima, Nangajina Town Nechi, Lubeta Bimele, Nangajina, and Nejina Bowen Shia Lepchipare, come ya? Nangan Tamara, Uimiha, August La Tayendi, Nilevine T, Tangu Town Dreamer, Sala Shinis Epidello, Tangu Jintown, Wenanduga, Sobare, Tamara Uimia Jinjare, Tangu Tonga, Digrimana Baima, Jindu, Jina, Shisata U, Pianle Lumio Lavi Pipido, Nangajinda, Ningeda, Bawinello, Jintown, the Ringi Miga, Piosu Jaya, Tiaware, Tamara Uimia, Nile, Sun and I, Lizan Amanetti, Tangu Tong, Rin Shinis Epibi, Shibiamu, a Jay Young Lemaduya, Deja, Ed Ringi Miga, Piobare, Nangano, Timing a Bogo Don San Sujin, Tamara Uimiduya, a Mood Chogo, Pidden, Lunyang Quin, Pila John. Second, see, what up and yoked and Liniga, Digane, Nile, Sun and I, my Jinya Gavare. Tamara Wimia, move on Shimune, Town, and Sun and Chama Canabido. Edega, Munamu, go, Pidden, Lunyang Gwen, Bela Jow, Second, see, Topian, Jama, Popia, Tavare. Damien, Second, see, Digane, Topian, Jama, Nangano, Diming and Bogo, Down, San Sujigo, Chama Kere, Pidden, Nurega, Munamugo, Pidden, Lunyang Gwen, Pidelo, Sovare, come ya. Pura say Legion Mu Aloma, the Yamu in Second Sigo Chan La Tavo, Asian Little Mary Down So that Rinet Sabame. Asian Puega Bulu de Pura say Legion Mu Aloma, the Yamu win, Anatin Second Sigo Chan La Tavo, Asian Little Mary Asian Go Down So Libare. The Drempi Zongo, Mizima, one of that Upi de Koye Yinga Densa Pimaba. Asian Puega Bulu de Pura say Legion Mu Aloma, the Yamu win, Anatin Second Sigo. Chanla Tabu Dwe, ASEAN Little America, ASEAN Go Down So Libare. ASEAN Nanganuha, Ogolane Satemba La Adwen, Yama Sikong Sine, Dampian Ajan Pamu, Say Legion Muri, Bilo Po, Season Tari Abo, Alone Amen Soying Midelo, ASEAN Little America, Topo, Biola Bare. Ajan Pamuri, Chachin Song Tame, Bong the Bordu Ni Jang Nayago Lainabo, Sikong Siga, Nangay San Namashidago, Since I'm a Pia Piata Kerajo, Bure Say Legion Mu Aloma. Second Sigo Chanla Tabu, ASEAN Apuego, Down So Barelo, ASEAN, Lu Aquin Yi Sanya, Ludo Amemia Apue, ABHR Okatane, Indonesia, Auludo Amet, Masi Baranska, Piobare, Dampian Jampamu Sanya, ASEAN Kagwe Winjimia Siwe, ADMM Plasco, Ogolane, Satimala Adwen, Yamane, Rasha Nangema, Pulo Melo, Rasha Kagwe Winji Tanae, Tobian Jadwine, ASEAN Website Pobjaja Ya, Diabare. Yamane Rasha ha, Natal Nasa Takune Kadega, Asuba Lungan Comedy, Ogota Apie, Darwin Yugeralu, Diabare. Anatin Sekonsi ha, Democracy Yugao Kan, NUG, CRPH, PDF ne, A Cha Democracy Apue Ezidwego, A Jampa Tamari Apie Tamabi, Dampian Jampapu Jiwe Jadrine, D. Sissin Yi Litin Murima Bawendalu, Duga Subare. D.
ီစစ်စင်ရေးလေ့ကျင့်မှုတွေကြောင်းစစ်ကောင်စီကမြန်မာပြည်သူတွေအပေါ်အကြမ်းဖက်မှုတွေတိုးမြင့်လှုပ်ဆောင်လာနိုင်ပြီးလူအခွင့်အရေးချိုးဖောက်မှုတွေကိုရှုတ်ချကြောင်းနဲ့စစ်ကောင်စီရဲ့အကြမ်းဖက်မှုတွေကိုလက်မခံတင်ကြောင်းထုတ်ဖော်ပြောရမှာအာဆီယံအဖွဲ့ကညှဉ်းပန်းမှုရှိရမှာဖြစ်တယ်လို့ဆိုထားပါတယ်။ဒါကြောင့်ဒီလိုစစ်ရေးလေ့ကျင့်မှုအားလုံးကိုဖြတ်သိမ်းပြီးစစ်ကောင်စီကိုအနာဂတ်စီလေးချင်းမှုနဲ့ကာကွယ်ရေးဆိုင်ရာအစည်းအဝေးတွေမှာပါဝင်ခွင့်မပြုဖို့လိုပါတယ်လို့လည်းအင်ဒိုနီးရှားအောက်လွှတ်တော်အမတ်မာစီဘာရန့်စ်ကပြောပါတယ်။အင်ဒိုနီးရှားနိုင်ငံပင်လယ်ပြင်မှာကျင်းပမဲ့အာဆီယံနိုင်ငံများရဲ့စီလေးချင်းကန်အစီအစဉ်ကိုမြန်မာစစ်တပ်အပါအဝင်အာဆီယံနိုင်ငံများရဲ့စစ်တပ်များပူးပေါင်းလေ့ကျင့်သွားဝယ်ရှိနေကြောင်းပြီးခဲ့တဲ့ဇွန်လအတွင်းကအင်ဒိုနီးရှားရေတပ်ဦးစီးချုပ်အက်မိုင်ရယ်ယူဒိုမာဂိုနိုကပြောကြားထားတာဖြစ်ပါတယ်။အပြန်စုပြီးလက်ခတ်တောင်စကန်ကုန်းကိုထိုးစစ်ဆင်ဖို့စစ်ကောင်စီတပ်ပြင်ဆင်နေတဲ့တဲ့နဲ့ဆက်ပါမယ်။ကရင်ပြည်နယ်မြရမြို့နေရှိလက်ခတ်တောင်စကန်ကုန်းကိုစစ်ကောင်စီတပ်ကထိုးစစ်ဆင်နိုင်ဖို့အတွက်အင်အားပြန်စုပြီးတော့လက်နက်ကြီးပစ်တာတွေစတိုက်ပြုလုပ်နေတယ်လို့ကော့ပရာစစ်ကြောင်းနဲ့ဒေတာတွင်စစ်ရေးတရင်ရင်းမြစ်တွေကမျိုးစိမကိုပြောပါတယ်။ဇူလိုင်လ31ရက်နေ့မနက်ကစတင်ကညနေ3နာရီဝန်းကျင်အထိလက်နက်ကြီးတွေဖြစ်တဲ့87မမ120မမဟောဝေစာအမြောက်တွေကိုအကြံရေး30ကျော်ပစ်ခတ်ခဲ့ကြောင်းကော့ပရာစစ်ကြောင်းကပြောပါတယ်စစ်ကောင်စီတပ်ရဲ့ကြက်ကင်ကုန်းကာမယာ205ခလာယာ399နဲ့မြစ်တာလင်းမြိုင်ကျေးရွာအနီးကလက်နက်ကြီးတွေနဲ့ပစ်ခတ်နေတာဖြစ်ပါတယ်ဩဂတ်စ်လ1ရက်နေ့မနက်ပိုင်းကလည်းစစ်ကောင်စီတပ်ဘက်ကလက်ခတ်တောင်ကုန်းတရှောက်လက်နက်ကြီးပစ်ခတ်တာတွေဇက်တိုက်ပြုလုပ်နေတယ်လို့ဆိုပါတယ်စစ်ကောင်စီဘက်ကလက်နက်ကြီးပစ်ခတ်တာကြောင့်ကျက်တဲ့နယ်စစ်ကြောင်းကရဲဘော်ချို့ထိခိုက်တိုင်ရန်ရရှိခဲ့ပါသေးတယ်လက်ခတ်တောင်စခန်းကိုပြန်လည်တည်ယူနိုင်ဖို့အတွက်စစ်ကောင်စီတပ်ကအင်အားများပြားစုဆောင်းပြီးတော့ထိုးစစ်ဆင်ဖို့ကြိုးပမ်းနေတာတွေ့ရတယ်လို့ CDM ဗိုလ်ကြီးတူဦးကဆိုပါတယ်လက်ခတ်တောင်ကုန်းစခန်းကိုထိုးစစ်ဆင်နိုင်ဖို့အတွက်စစ်ကောင်စီတပ်စစ်ကူတွေလာတဲ့လမ်းတစ်လျှောက်ကိုတော်လင်းပူပေါင်းစစ်ကြောင်းတွေကကြားဖြတ်တိုက်ခိုက်နေတယ်လို့သိရပါတယ်ပြီးခဲ့တဲ့ဇူလိုင်လ25ရက်နေ့မှာလက်ခတ်တောင်စခန်းကုန်းကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့တွေတိုက်ခိုက်ခံရပြီးအထင်အားကဆုတ်ခွာသွားခဲ့တယ်လို့သိရပါတယ်အဲ့ဒီလက်ခတ်တောင်စခန်းကုန်းဟာမြရီမျိုးခန်းစစ်လည်းဖြစ်ကစစ်ရေးပြူဟာမြောက်တဲ့နေရာဖြစ်ပြီးတော့ဇူလိုင်လ21ရက်နေ့မှာကော့ပရာစစ်ကြောင်းတင့်နဲ့ကျက်တဲ့စစ်ကြောင်းတို့ကတိုက်ခိုက်သိမ်းယူနိုင်ခဲ့တာဖြစ်ပါတယ်။လက်ခတ်တောင်တိုက်ပွဲမှာစုံမိတ်မရပဲတပ်ဆုပ်ပြေးခဲ့တဲ့ကြိုက်ထုအခြေဆိုင်တပ်မ44လက်အောက်ခံခလာရနှစ်ကတရင်မှုအာဂါအောင်နဲ့ဒုတရင်မှုကျော်သူမောင်တို့ကိုအမိန်ဖီဆန်နာကြောင့်စစ်ကောင်စီတပ်ကထောင်ချထားပါတယ်ခင်ဗျာ။အကြမ်းဖက်စစ်တပ်နဲ့စေစက်ရေးလုပ်သူမှန်သမျှပြက်ပြက်တတဆန့်ကျင်ရှုတ်ချကြောင်းတော်လန်ရေးစစ်တပ်ဖွဲ့ထုတ်ပြန်လိုက်ပါတယ်။ဒီတဲ့ရင်ကြောင့်ရပြည်စုံကိုတော့မြစည်းမိုင်ဝိုင်းတော်သားတူဖြစ်တဲ့ကိုရဲချင်းကဆက်လက်တင်ဆက်ပေးမှာပါအကျန်းဖတ်စစ်တပ်နဲ့စိတ်ဆက်ရှောက်လန်းသူမြည်သူမဆိုမြည်သည့်အဖွဲစည်းကိုမဆိုပြက်ပြက်တာတာစန့်ကျင်ရှုတ်ချကြောင်းတော်လိုင်းအဖွဲစစ်တပ်ဖွဲ့ကဇူလိုင်31ရက်နေ့မှာပူးတွဲကြေညာချက်ထုတ်ပြန်လိုက်ပါတယ်စစ်ကောင်စီဟာလူထုတရက်လုံးအပေါ်အခုချိန်ထိရရဆက်ဆက်တပ်ဖြတ်နေတာကြောင့်စစ်အုပ်စုစစ်အစိုးရစစ်ဘျူရိုကရေစီရန်နေရစားတဲ့စစ်သုံးစစ်နဲ့အခိုင်အမာတိဆောက်ထားတဲ့စစ်အာဏာရှင်စနစ်ကိုအမြင့်ပြတ်ချိန်မုံကြီးဟာတော်လန်ရေးရဲ့တမိုင်းပေးတာဝန်ဖြစ်တယ်လို့လည်းဆိုထားပါဗျ။ခေတ်အဆက်ဆက်ဆင်နွှဲလာခဲ့တဲ့စစ်အာဏာရှင်စနစ်အမြင့်ပြတ်ရေးတိုက်ပွဲမှာလူမျိုးပေါင်းစုံလူထုတရက်လုံးပါဝင်မှုမြင်မာနေခြင်းဘုံရန်သူကိုစန့်ကျင်တဲ့ဘယ်အဖွဲ့ကိုမဆိုမိတ်ဆွေအဖြစ်သဘောထားရမယ်လို့လည်းပူးတွဲထုတ်ပြန်ချက်မှာရေးသားထားပါဗျ။ဒါအပြင်တော်လန်ရေးအဖွဲ့အစည်းချင်းချင်းတိုက်ခိုက်ရန်လိုတဲ့အပြုမှုအားလုံးကိုချိန်မုံတိုက်ဖြတ်သွားမှာဖြစ်ကြောင်းတော်လန်ရေးအဖွဲ့များရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တော်လန်ရေးအဖွဲ့စက်တက်ဖွဲ့ဖြစ်တဲ့ Irrawaddy Federal School Students Union, Irrawaddy Youth Union, Power of Education Students Union, Political Prisoners Network, UCY Foundation, Youth Force in Irrawaddy Region, Jenny တက်ဦးတိုးတက်သောလူငယ်အစည်းအရုံး Irrawaddy မြဝကျွန်းပေါ်ဒေသပြည်သူဝန်ထမ်းများတမက်က Irrawaddy တော်လန်တက်ဦးအီယာဝရီတိုင်းလေသမားအင်အားစုတို့ကအခုလိုကြီးညာခြင်းဖြစ်ပါတယ်စစ်သုံးစစ်အမြင့်ဖြတ်ရေးအတွက်တူတာတွဲလို့မတူတာခွဲလို့ဆိုတဲ့အခြေခံပေါ်မှာတပ်ပေါင်းစုဖွဲ့စည်းရေးကြိုးပမ်းဆောင်ရွက်သွားရန်အထူးလိုအပ်ကြောင်းတော်လိုင်းအဖွဲ့စစ်တပ်ခွဲကကြီးညာထားပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG အနေနဲ့ဒေါ်အောင်ဆန်းစုကြည်လွတ်မြောက်လာသည့်တိုင်အကြမ်းဖက်စစ်အုပ်စုပြုတ်ကျရေးနဲ့ Federal Democracy ပြည်တော်စုထူထောင်ရေးလမ်းကြောင်းကိုပြောင်းလဲစရာမရှိကြောင်း NUG ဝန်ကြီးချုပ်မန်ဝင်းခိုင်တန်းကလည်းပြောဆိုလိုက်ပါတယ်အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ကလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးအပြောင်းအလဲများနဲ့ပတ်သက်ပြီးအထူးအစည်းအဝေးတစ်ရက်ကိုကျင်းပစဉ် NUG ဝန်ကြီးချုပ်မန်ဝင်းခိုင်တန်းကပြောဆိုလိုက်တာဖြစ်ပါတယ်နိုင်ငံတော်ယာယီသမ္မတဒူဝါလက်ရှိလကလည်းအကြမ်းဖက်ဆဲအုပ်စုအကွက်ဆင်မှုအပေါ်
Lima Toyan, Yijidelo, Taupia Tabare. Mizzima News Hour, Mizzima Train Season would dance up Pigarawa. Jesu Abija pray that the Yao Chizzi Dango Jesu Tubet Demare, Chano, Kanriva.